Amen. Amen. Chenaru, the camp shy and Namaro, don't chain la, to the gua, cause who jaya are. My friend Bidoli, Lansan chin, the gay, coronet, lone to wap chin, eh. I dread General Winning go, long saw ya. General can be not Lansan chin, she's a book. The other can Nama, General no chachin, she's a book. Coronet Namaro, do the gua, don't chain la, for jaya. Amen. โอ้ชูโอ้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 โ
ပါဝင်ဆက်ဆံကြတော့အခါဖဖျားနှစ်သက်သောအရာဖြစ်စီဖို့ကျွန်တော်ကျမအရောက်စီတိုင်းကိုအလင်းပေးလက်ကိုရောဖဖျားပါဝင်ဆက်ဆံစီတော်မူပါကိုရောပဲဥဆောင်တော်မူပါကဲတင်ရှင်ယေရှုနာမကိုချီးမွမ်းပါ၏အာမင်အာမင်ကျွန်တော်တို့ခင်ဖျားရဲ့စားပွဲတော်ပါဝင်ဆက်ပါဝင်နိုင်ဖို့အတွက် မုန်းနဲ့စပြည့်ရေများကိုကြိုတင်ပြင်ဆင်ပြီးအနာမယူထားပေးဖို့ဥစွာမေတ္တာရခံပါတယ်ကျွန်တော်တို့တမန်တော်ဝတ္ထုအခန်းကြီး29လောက်မှာကြီးတဲ့အခါမှာသူကခုနှစ်ရက်မှာပထမဆုံးနေ့မှာဘုရားသခင်စပွဲတော်လာကြတယ်ဆိုတာကိုတွေ့ရဆရာ ဖျားသခင်ကစားပွဲတော်ကိုစားသုံးခြင်းလို့ပြောတဲ့အခါမှာသူကယုံကြည်သူတွေအတူတကွာစုပြီးမှဖျားသခင်ရဲ့ညစာစားပွဲကိုစားသုံးခြင်းဒါကိုတက်ကော၁၇:၃၀မှာတွေ့ရတယ်နောက်တစ်ခုကဘာတွေ့ရလဲဆိုတော့သခင်ဖျားကြီးစားပွဲတော်သို့တက်ရောက်ခြင်းပြန်ပြောပြမယ်သခင်ဖျားရဲ့ညစာစားပွဲကိုစားသုံးခြင်း ညစာစားပွဲကိုစားသုံးခြင်းနဲ့သခင်ဖျားရဲ့စပွဲတော်ကိုတက်ရောက်ခြင်းပုံနာလည်အောင်စားသုံးခြင်းတက်ရောက်ခြင်းနှမျိုးရှိတယ်သူကပွဲတော်မင်္ဂလာဖျားခင်ကစားပွဲတော်လို့ပြောတဲ့အခါမှာဒီနှမျိုးကိုကျွန်တော်တို့နားလည်ထားဆိုလိုချင်တာကသခင်ဖျားမှာမွေးလျော်ဝမ်းမြောက်ခြင်းအတွက် သခင်ဖျားကိုပဲအလယ်ဘုဟုစင်တာအလယ်ဘုဟုဖြစ်အောင်မေတတိယချင်းဖြစ်တယ်။တနည်းအားဖြင့်သခင်ဖျားရဲ့စားပွဲတော်မုန်ဖဲ့ခြင်းအစည်းအဝေးကိုလာတာဟာဘုသူဟာကျွန်တော်တို့ရဲ့အလယ်ဘုဟုဖြစ်ရမလဲဆိုရင်သခင်ယေရှုကိုယ်တော်တိုင်ပဲကျွန်တော်တို့ရဲ့အလယ်ဘုဟုဖြစ်ရမယ်။ဒါကြောင့် ကျွန်တော်တို့စီဝေးခြင်းအခုဇွန်မှာလာပြီးပေါင်းစည်းခြင်းတွေ့ဆုံခြင်းဟာကျွန်တော်တို့အစီစဉ်နံပါတ်၁အစီစဉ်နံပါတ်၂အစီစဉ်နံပါတ်၃ကြိုက်တယ်လို့ထားအဲ့အစီစဉ်အားလုံးဟာဘုသူ့ကိုပဲဗဟုပြုခြင်းဖြစ်ရမှာလေလို့ပြောရင်သခင်ဖျားကိုပဲဗဟုပြုခြင်းဖြစ်တဲ့နံပါတ်စဉ်တွေပဲဖြစ်ရတယ်။တနည်းအားဖြင့်ကျွန်တော်တို့တခြင်းဆိုခြင်းလား တဲ့ကျွန်တော်ဆုတောင်းခြင်းဟာကျွန်တော်တို့မန်စင်တာမဟုတ်ဘဲနဲ့ခရစ်တော်ကိုပဲဗဟုပြုတယ်ဖျားခင်ရဲ့စီမံကိန်းကိုခရစ်တော်ကဘလို့အကောင့်ထဲပေါ်တယ်ကျွန်တော်တို့ကိုဘလို့ရယူတယ်ခရစ်တော်ရဲ့အလိုဆန္ဒခရစ်တော်ရဲ့အကြံအစီအဲ့ဒီအရာကိုပဲသိချင်တယ်လိုချင်တယ်ရချင်တယ်ဆိုတဲ့ခရစ်တော်ကိုဗဟုပြုခြင်း နှုတ်ကပတ်တော်ကြားနာခြင်းလားပြန်လည်စီးဆင်းခြင်းလားအေးအဲ့ဒီနှုတ်ကပတ်တော်ကြားနာခြင်းစီးဆင်းခြင်းတို့ဒီလေဘယ်သူပဲဖြစ်နေရမလဲလို့ပြောရင်ခရစ်တော်ပဲဖြစ်နေရမယ်ဒါကြောင့်ကျွန်တော်တို့သခင်ဖျားစားပွဲတော်မုန်ဖဲ့ခြင်းအစည်းအဝေးကိုပါဝင်ခြင်းဒီအဓိကနံပါတ်၁ကဘာလဲလို့ပြောရင်ခရစ်တော်သာလျှင်ကျွန်တော်တို့ရဲ့အလယ်ဘုဟုဖြစ်တယ်ဆိုတာကိုနားလည်ရ အဲ့ဒါကိုပဲကျွန်တော်ဗဟုပြုရမယ်ခရစ်တော်ကိုအလယ်ဘုဟုပြုပြီးတော့
ပေါင်းစည်းခြင်းမှာကျွန်တော်တို့ပေါင်းစည်းခြင်းဟာခရစ်တော်ခရစ်တော်ခရစ်တော်ပဲဆိုရင်ခရစ်တော်အားဖြင့်ပဲကျွန်တော်တို့တန်မာလာမယ်ခရစ်တော်အားဖြင့်လန်းဆန်းလာတယ်ခရစ်တော်အားဖြင့်လွတ်မြောက်လာတယ်ခရစ်တော်အားဖြင့်ခွန်အားရှိလာမယ်ခရစ်တော်အားဖြင့်အောင်မြင်ခြင်းအတ္တကမိမိစီမှာလွမ်းမိုးအုပ်ဆိုးလာပြီးတော့တည်တည်ခံချက်ရှိတော့လန်းဆန်းနေသောဝိညာဉ်တကြွနေသောဝိညာဉ်ငွေလျော်ဝမ်းမြောက်နေသောဝိညာဉ်ဖြစ်မယ်ဘုရုကိုဗဟုပြုရင်လေခရစ်တော်ကိုဗဟုပြုရင်ဖြစ်တယ်မဟုတ်ရင်ကျွန်တော်တို့ပေါင်းစည်းခြင်းက ATSN နဲ့ဝိညာဉ်မှာဝမ်းမြောက်ခြင်းမတွေ့ရလန်းဆန်းခြင်းမတွေ့ရတကြွခြင်းမတွေ့ရဆိုရင်သင်ချာပြီးကျွန်တော်တို့ဗဟုပြုတာမာနေပြီချစ်တော်ညီကိုမောင်နှမတို့အင်္ဂါချင်းတို့တခင်ဖျားရဲ့စားပွဲကိုအတူတကွလာရောက်ပြီးတော့ပေါင်းစည်းကြတဲ့အခါကျွန်တော်တို့စုပေါင်းခြင်းဟာဘယ်သူကိုပဲကျွန်တော်တို့အမြဲဗဟုပြုလဲစဉ်းစားလဲဆိုရင်ယေရှုခရစ်တော်ကိုပဲဗဟုပြုစဉ်းစားခြင်းဖြစ်ရမယ်ကိုးကွယ်ခြင်းဖြစ်ရမယ်ဝိညာဉ်၌ဖြစ်ရမယ်ကားတိုင်း၌ဆက်ဆံဖြည့်ရှင်ပြီးမှထွက်လာတဲ့အဖြေနဲ့ဖြည့်ရမယ်မိမိအသက်တံများဘယ်ကဲ့သို့ပင်ဖြတ်သန်းစေကံမူပြန်လည်တက်မှတ်သောနေရာပြန်လည်ပြီးတော့ကျွန်တော်တို့လန်းဆန်းခြင်းရယူသောနေရာကျွန်တော်တို့သခင်ဖျား၌ကျွန်တော်ရဲ့အသက်တာကိုပြန်လည်ပြုပြင်တဲ့နေရာဖျားသခင်အလိုတော်နဲ့ပြန်လည်ချိန်ထိုးတဲ့နေရာဖြည့်ရမယ်အဲ့ဒါမှလန်းဆန်းခြင်းတက်ကြွခြင်းနဲ့လောကအကြီးထဲကိုကျွန်တော်တို့ဖျားခင်ပြန်လဲဆေလွတ်တဲ့အခါတန်မာသောခွန်အားရှိသောသူများအဖြစ်ကျွန်တော်တို့ကအသက်ရှင်နိုင်မှာဖြစ်တယ်။သခင်ဖျားရဲ့အကြံဉာဏ်ကိုရတယ်။သခင်ဖျားရဲ့အဖြေကိုရတယ်။သခင်ဖျားရဲ့နီးလန်းကိုရပြီးမှရဲရင့်စွာနဲ့လောကထဲမှာတိုးဝင်နိုင်မှာဖြစ်တယ်။အာမင်။ဒါကြောင့်သခင်ဖျားရဲ့ပေါင်းစည်းခြင်းကိုလာတဲ့အခါတိုင်းသခင်ဖျားဤမုန့်ဖဲ့ခြင်းအစည်းအဝေးကိုလာတိုင်းကျွန်တော်တို့ဘ ᱹ ကိုပဲအမြဲတမ်းဗဟုပြုနေရမလဲဆိုရင်သခင်ဖျားကိုပဲသခင်ယေရှုခရစ်တော်ကိုပဲဗဟုပြုနေရမယ်။အိုးသခင်ယေရှုကိုရောဟာကျွန်တော်တို့ရဲ့အလယ်ဘူဖြစ်တယ်။ကိုရောဟာကျွန်တော်တို့ရဲ့အဓိကမန္တန်ဖြစ်တယ်။စာ300ဖြစ်တယ်။အိုးသခင်ယေရှုကိုရောမှာမွေ့လျော်ပါတယ်။အိုးသခင်ယေရှုအဲ့တော့သခင်ဖျားရဲ့ညစာစားပွဲကိုစာ300ချင်းနဲ့ညစာစားပွဲကိုတက်ရောက်ချင်းဆိုတဲ့နှစ်ခုမှအတိတ်ပဲရှိတယ်။ညစာစားပွဲကိုစားသုံးချင်းဆိုတာကတခင်ဖျားကိုပဲဗဟုပြုတာ။တခင်ဖျားကိုပဲအောင်းမေ့ချင်းဖြစ်တာ။အဲ့ဒီလိုဗဟုပြုချင်းအောင်းမေ့ချင်းလို့ပြောရင် what he has done for me မဟုတ်ဘူး။ तू ဘာလုပ်ပေးတယ်ဆိုတာကိုသွားသတိရတာမဟုတ်ဘူး။ who he is တခင်ဖျားရဲ့ဖြစ်ချင်းကိုကျွန်တော်တို့အောင်းမိတာဖျားကိုတော်မြတ်အံ့ဩဖွယ်ဖြစ်တဲ့သုံးပါးတပါးဖျားခြင်းပေါင်းစည်းခြင်းဖြစ်တော်မူသောစုပေါင်းခြင်းဖြစ်တော်မူသောထင်ရှားခြင်းဖြစ်တော်မူသောဖျားသခင်ကိုမြင်တွေ့နိုင်ဖို့အတွက်လူနဲ့ဆက်ဆံနိုင်ဖို့အတွက်ဖျားနဲ့လူတဲ့ကြားမှာကြားခံဖြစ်နေပေးသောတခင်ဖျားသူ့ရဲ့ဖြစ်ချင်းကိုကျွန်တော်တို့အောင်းမိတည်ရတဲ့အခါတိုင်းတကယ်ပဲအသက်တံမှာโอ้วันเหมี่ยวยาเดเจซูตินยาเดทะคินเยชูดาမရှိခဲ့ရင်ဖျားသခင်ကိုတိစရာအကြောင်းမရှိทะคินเยชูခရစ်တော်သာကျွန်တော်တို့မတိကျွမ်းခဲ့ရင်သူ့ကိုကျွန်တော်တို့ဘဟုမပြုတ်ခဲ့ရင်ကျွန်တော်တို့အတ္တတာကလုံးဝမျောလင့်ချက်ဝေးဒါကြောင့်โอ้ทะคินเยชูကိုရောရဲ့အံ့ဩဖွယ်ဖြစ်ခြင်းတို့ကိုကျွန်တော်တို့ဘဟုပြုတ်ုံမကทะคินဖျားရဲ့ဖြစ်ခြင်းကိုအောင်းမေ့တရိယာခြင်းဒါကဘာနဲ့တူလဲဆိုရင်down light စားပွဲတော်ကိုလာတဲ့အခါမှာသခင်ဖျားစားပွဲတော်လာတဲ့အခါမှာသခင်ဖျားကိုအောင်းမေ့တရိယာချင်းဆိုတာက down light အတိတ်ပဲကသခင်ဖျားဤမွေလျော်ဝမ်းမြောက်ရာသခင်ဖျားဟာကျွန်တော်တို့ရဲ့မွေလျော်ဝမ်းမြောက်ရာဖြစ်တယ်ကျွန်တော်တို့အတွက်ကျေနပ်နှစ်သိမ့်ခြင်းဖြစ်တယ်ဆိုတာကိုဒါကသခင်ဖျားရဲ့စားပွဲတော်ကိုစားသုံးခြင်းစားသုံးခြင်းရဲ့အဓိပ္ပာယ်ကတောင်းလိုက်သခင်ဖျားရဲ့စားပွဲတော်ကိုတက်ရောက်ခြင်းဆိုတာကအလျားလိုက်ဒ
down like the Piat can go, will you be the King Piago, knit that Ayasi? Sabuero go, they out chance or alia like Hajaro, Crito go make the Haya Puebo, Canawe Inga Jenny, a two the one make the Haya Puebi, Kuromyaku, Satompo, Kuromyaku, Aume Japo, Dunning Dadimela, Hobu. Shin do me a chin chin, General Inga went chin chin, make the higher quail it. The Kempiago, Miawe, Japo, oh, Piapa lau gom yap in all that they can chin. Ero, Nyasa, Sabweku, General Saton chinne, Nyasa, Sabweku, Tayo chima, down like yo, alia like yo, Namus along a day bed sheep, yo, To Iago, Sinchin, Nale, Bima, the Kempiae, Sabweku. Sassan po, Bawin po, Aume Dria po, Tadrepibari. Ero, Mone Quacko, Tau Tong Chin Apsin, Gurago, Aume Driara, Chipiro. Tayo Chema, the Niapsin, the Aliala Lima, Moha, Subound had a crypto echo canachete, the Moha, crypto yet chingo, General the Great Nation do Yonchi to Mia, a Yauchin, see the Yauchin, Danga. Crypto go ya she chema, then tema le crypto ya, geno tema le crypto ya, eri crypto ya tare, we sude go soup bound like de kama, mount alone ever chito, crypto go webian le premium sude, so that mong pe chin, mongo saton chin a debego, jesu in then alone done it, bowing sassambo drepsy body. A tweedo go ye sandor sabiye, the knee upsin quatti. Genoa, a jama, Genoa, payat can ja, Darcy needed, Garcy tied ya alungo, pay shaching kayat. Dasu ye, payane, Genoa, janema, Darcy needed, Garcy ya alungo, pay shaching kayadu, chin chin, make the haya quachimale, then let Genoa ha, Genoa, inga win chin chin ha, down the deal, Babemian no less me, then shin do an inet, the cool emian jado. Era a tweed or a jesuit of the Pawan Sassanchin Apchin, Payane, Genoet, Jarema, Cassini, Dot, Tassido, Yamia, Alongo, Pesha Pedo, Sicho Pedo, Kuroe, a tweed of Allah, Surago, Tauto Yumagabu, Daga, Payane, Town Lima, Alia Lima, Jaro, then led to a tweed or a jesuit, Geno led to a tweed or a jesuit, Kanza, Dipto Jam. A change in Tiago, Tiao, Maita, where they come up. No, Babemian, what all is me. Nan Shin do so that General Hag, a tweedle absent, Sejo Kanyade, a tweedle absent, Yueno Kanyade, a tweedle jump, Nan Shin do Piade, so that Nan Shin do a mean net, damn it, Tiao, Maita, Haya, where they a jugo Kansaya put a chet. Chet on Nico Monomaru. Beginning to camp here, somewhere to go, Bowen chin upchin, Saton chin upchin, Tayo chin upchin, Payago chin nassi do. Crypto a go canaro, Inga, Jimmy, a chin chin, down at the out, make the half way tonight. Ta you loom yout do, ta you lansan do. Genadian bin, Piatkin, Jinsen, Pedo, and the taco, the pop out let one yoswa, can you let? Oh, can you shoot? ကိုယ်တော်၌ကျွန်ုပ်တို့ဝမ်းမြောက်ကြပါ၏အင်္ဂဝင်တန့်ရှင်းသူများနဲ့အတူတကွကျွန်ုပ်တို့ဝမ်းမြောက်ကြပါ၏လို့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်မှာတဘောပေါက်တဲ့ကိုရော့ကိုကျေးဇူးတင်လက်ဘုရားသခင်ရဲ့စာပွဲတော်ကိုအတူတကွပါဝင်ဆင်နွှဲဖို့ဖြစ်ပါလိမ့်မယ်သခင်ယေရှုဟာမုန်းကိုယူလျက်ဣမုန်ကတင်တို့အဖို့လုံးကချိုးဖဲ့တော်ငါဤကိုခံတာဖြစ်သည် ယူ၍စားသုံးကြလို့မိမခဲ့သည့်အတိုင်းမုန်းကိုယူ၍အတူတကခင်ပြိုင်နာမ၌စားသုံးကြပါစို့။ဟုတ်ကင်ယေရှုကျွန်တော်တို့ရဲ့အတွက်ကိုရောရဲ့ကိုခန္ဓာတော်ကိုချိုးဖက်ပေးလက်တယောက်စင်းချင်းစီတိုင်းမှာ Kuroeko Kana, Chupe Bichin, Ajugo Kanzapu
ကျွန်တော်တို့ကိုကျေးဇူးပြုတော်ကြောင့်ကိုရော့ကိုကျေးဇူးတင်ပါ၏ကျွန်တော်တယောက်ချင်းစီရရှိထားသောကိုရဲကိုခန္ဓာတော်ကိုစုပေါင်းလိုက်တဲ့အခါမုံတလုံးသည်ဖြစ်သောကိုရော့ကိုပဲမြင်တွေ့ကြပါ၏ဖေဟာကျွန်တော်ကျမတို့ဤကဲ့သို့အသက်ရှင်ရခြင်းသည်ကိုရော့ပို့ဆောင်ခြင်းသည်ကိုရော့ရဲ့ကိုခန္ဓာတော်ချိုးပဲ့ခဲ့ခြင်းရဲ့ကျေးဇူးတော်ကြောင့်ဖြစ်တယ်ဆိုတာကိုမြင်တွေ့ကြပါ၏ကိုရော့ကိုကျေးဇူးတင်ပါ၏โอ้ทุกข์เยซูทนีดูขั่วกูอยู่ด้วยอีขั่วกาตนโพลุงาต้นดองายอตวยจิตติอยู่ด้วยตอกจาบาโลสุติอตันคริสต์อพยาอตวยกูตูตกว่าสัสสันตอกต้องจาบาสุโอ้ทခင်เยชูพี่อ่ะกูรออตวยดอจอกอตาซีมันเถมะอภาเนี่ยคันนี่ดออตาซีมันเถมะแค่แค้มันเถมะกูชื่อชิ้นไปแหละจนเรากูกูรอเนี่ยอตวยดออาพิงยวินุดอจองเยซูติมาอีอตวยดอเนี่ยตะโกจองอัปปะอภากูขอขึ้นยะอตวยดอจองยินนี่จนเราอิงกาวินอจินจินเตี่ยวเนี่ยเตี่ยวကိုယ်တော်၌တလုံးတဝတဲ့ပါဝင်ဆက်ဆံခွင့်ရတယ်။ဖျားခင်ကိုတော့ကိုယေရှုတင်ပါ၏။အရောက်စီတိုင်းကိုတန့်ရှင်းသူများအဖြစ်ကိုတော်ဖာဖျားအသွေးတော်ကြောင့်တတ်မှတ်လက်ခေါ်ဆိုခွင့်ရလို့ကိုတော့ကိုယေရှုတင်တယ်။ဖာဖျားကိုတော်၌မိတ္တာဖွဲ့ခြင်း၌ကျွန်တော်တို့အလွန်ဝမ်းမြောက်ကြပါ၏။အင်္ဂါဝင်ခြင်းများပေါင်းစည်းလက်သူကမိတ္တာဖွဲ့ခြင်း၌ကိုတော်၌ဒါလည်းကျွန်တော်တို့ဝမ်းမြောက်ကြပါ၏။အရာခတ်တိုင်းသည်ကိုတော့စီကလာပါ၏။ကိုတော့အားဖြင့်ဖြစ်ပါ၏။ကိုယ်တော်အဖို့ပဲဆက်လက်အသက်ရှင်တတ်တဲ့တာသမီများဖြစ်ကြစီပါမည်အကြောင်းဆက်လက်ပို့ဆောင်တော်မူပါသခင်ယေရှုရဲ့နာမကိုချီးမွမ်းနဲ့အနံ့ပါれဖျားအာမင်မင်းချင်းဆိုပြီးမှတပည့်တော်တို့နဲ့တန်လင်းတောင်ကိုတက်သွားသည်နီးတူကျွန်တော်တို့Oh, sorry. The phone went loud. It's my loud when you look. Oh, the king is shoot. The king is so let Nanlin down go to what he need to look your air car. The king is shoot up. Sabuero, Sadon be their car. Camilo, see go bowing, set to a set sample to it. The better they go call be the chin so be to are look to know. General Lila Pishia Bade. General Sabuero, don't sound be their car. Camilo Piago, Chimon Tiso, Dapo Dread, Chipade. Amen.အာမင်ဆက်စမှုတချင်းတဘောလောက်ပြန်ဖွင့်ပြီးတော့ချီးမွမ်းကြရအောင် yes ကျွန်တော်အားလုံးမိုက်တွေဖွင့်ပြီးမှခမဲတော်ကိုကိုးကွယ်ခြင်းတချင်းတဘောဒီကွာဝမ်းမြောက်စွာကျွန်တော်တို့ကိုတော်ချီးမွမ်းရအောင်Paya atano gula bi Etishi Otai pido pamele Esu lopte Tese miao chanda Chanda atano paya Opo kwe Oh, no, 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 no,
Amen. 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 Amen